မြောင်လာအဲ့လောက်အရန်ပြီးသူပေါ့အရန်ငဲ့ညာနေတယ်ဆိုရင်အစ္စရိယမြန်မာနိုင်ငံသားတွေကိုအရင်မပူပင်နေအောင်လောလောဆယ်ဘကိုးမှာရေတွေကြီးနေတယ်ပြီးသူတွေဒုက္ခရောက်နေအဲ့ဒါလေးလည်းနေအရင်ကယ်ဖို့စဉ်းစားယောင်အေးယောမင်္ဂလာပါကျွန်တော်တို့ဒီနေ့ပထမဆုံးကြည့်မြင်ဗီဒီယိုကတော့ဇိုမေးလင်ပြုတ်သွားတဲ့လိုက်စာပုံကွေးမှုအကြောင်းပေါ့နော်မနေ့ကကျွန်တော် Telegram မှာပထမဆုံးတွေ့တာပေါ့နော်ဒီဗီဒီယိုဒီအတန်ဖိုင်ကိုပြီးတော့ဆိုရင်တစဉ်ဥတော်ဟိုင်ငင်းဥတော်ကရေးထားတဲ့ဟာကသူတို့လိုက်စာမှာဘုံကွေးမှုသူတို့ KIA ဘုံကွေးလို့အပီသူတွေတေကြတဲ့ဘာငင်းပြောကြတာပေါ့နော်ပြီးတော့ဆိုကျွန်တော်လည်းတွားရှာကြည့်တော့ဘေးဟုတ်မလဲကွာသူတို့တွေလိနေတာဒီမှာလည်းတစ်ချက်ကြည့်အောင်ဒီလိုက်စာသတင်းနဲ့ပတ်သက်ပြီးကျွန်တော်တို့အနေနဲ့လည်းစုံစမ်းနေတယ်ဖြစ်ပါလေတခုကကျွန်တော်တို့အနေနဲ့ကဒီနေဇဒေတာတင်ရင်အေးချမ်းရေးကိုအမြဲတမ်းကျွန်တော်တို့ထိန်းသိမ်းဆောင်ရွက်လျက်ရှိတယ်။ဒီနေဇဒေတာနဲ့နေတဲ့နေရာမှာကျွန်တော်တို့ညတကောင်အချိန်လောက်ကြီးမှာဒါဘုံကျဲတိုက်ခိုက်တယ်လို့ဒါလက်နက်ကြီးနဲ့ပစ်ခတ်တယ်လို့ဆိုတာဖြစ်နိုင်မလားဆိုတာဖြစ်နိုင်တယ်လားဆိုတာဒါစဉ်းစားစီခြင်းပါလေ။ဖြစ်နိုင်တာပေါ့အဲ့ဒီတို့ဘုံချတဲ့နေရာမှာလည်းအာတော်လိုက်ရေးလောက်တဲ့လူတွေလည်းမရှိဘူး။အဲ့ဒီနေရာကပီတူတက်တက်နေတဲ့နေရသူတို့တမင်တက်တက်နဲ့ပီတူကိုတက်နေတာသူပြောခဲ့ပြီးဖြစ်တယ်ဒီတမ်တော်အနေနဲ့ကတော့ဒါပြီးသည့်ဌာနချုပ်သူဒါတော့ကျွန်တော်လက်နက်ကိုင်တောင်းညာနေတဲ့တောင်းညာသူတွေမြေတီဌာနချုပ်ဆိုကျွန်တော်တို့ဒါပြစ်ခတ်နိုင်တယ်တိုက်ခိုက်နိုင်တယ်သို့တော့ကျွန်တော်တို့ပြစ်ခတ်တိုက်ခိုက်မှုမရှိခဲ့ဘူးဆိုတာကိုဒါကျွန်တော်တို့ပြောပြီးဖြစ်ပါတယ်အဲ့မှာလည်းသတင်းမျိုးမျိုးပြောကြတာပေါ့လေ။ဒီအဲ့ဒီအဖွဲ့အစည်းကိုယ်တိုင်ကကသတင်းမျိုးမျိုးပြောနေတာရှိတယ်။အဲစစ်တပ်ကလေရင်နဲ့ပြစ်ခတ်တယ်၊တပ်မတော်ကလေရင်နဲ့ပြစ်ခတ်တယ်။ဟုတ်တယ်လေ။အဲတချို့လည်းလက်နက်ကြီးနဲ့ပြစ်ခတ်တယ်ဆိုတာမျိုးဒါမတိမကျဒီနေရာပြောနေတာမျိုးရှိတယ်။အဲကျွန်တော်အတိအကျပြောနိုင်တာတစ်ခုကတော့အဲ့ဒီနေရာပေါ့။ခုနေရာဒီပောက်ကွဲမှုဖြစ်ခဲ့တဲ့နေရာဒီဒါ KIA နည်းနည်း UAV တွေတုံးပြီးတော့မောင်းသူမလေးရင်လည်းတုံးပြီးတတ်မတော်စခန်းလေးကိုဒရော်ဘုံလာချတဲ့နေရာစစ်ကြောင်းလေးပေါ်မှာဒရော်ဘုံလာချတဲ့နေရာဖြစ်တယ်။အဲဒါကြောင့်မလို့ဒီမှာပောက်ကွဲမှုတစ်ခုဖြစ်ခဲ့တယ်။ဒီပောက်ကွဲမှုသည်ဘာကြောင့်ဖြစ်တယ်ဆိုတာတော့ကျွန်တော်တို့စုံစမ်းနေကြပဲဖြစ်တယ်။ယခင်တော့လည်းကျွန်တော်တို့ဒီလိုင်သာနီးမှာဒါ KIA ရဲ့လက်နက်ခဲယံတုံးလိုင်းတို့ကပောက်ကွဲခဲ့တယ်။သူတို့အနေနဲ့သတင်းဖုံးကွယ်ပြီးလောက်ခဲ့တာမျိုးရှိတယ်။အခုလည်းဒီကျွန်တော်တို့ဒရော်ဘုံနေတို့လောင်တဲ့ဟာနေရပောက်ကွဲတာဖြစ်နိုင်လို့ကျွန်တော်တို့သုံးသပ်တယ်ဒီပြင်သတင်းတို့တော့ကျွန်တော်တို့စုံစမ်းနေကြပဲဖြစ်ပါတယ်အဲ့ဒီနေရာမှာတို့ PDF တွေဘသူမှမရှိဘူးတို့ကကုဘုံချတဲ့နေရာမှာလေစစ်ပွဲဖြစ်တဲ့နေရာမဟုတ်ဘူးဒါကလူထုတွေလွတ်လပ်စွာနေတဲ့နေရာဖြစ်တယ် KIA ဘူမူချီနိုဘူရဲ့အတိုင်းဖန်ကိုကျွန်တော်တို့ဒီမှာတစ်ချက်လောက်နားထောင်ကြည့်အောင်နော်သူဇိုဘီလင်းပြောထားတဲ့အတန်နဲ့ဘယ်လိုကွာချမှုစီလေဆိုတာကိုလေဟုတ်ကဲ့မင်းက7နာရီခွဲချင်တော့အဲမိနစ်20 9မိနစ်လောက်ချက်မှာပေါ့အဲ့ချိန်မှာအဲတိကွန်စီဘက်ကတည်းကဘုံလာချဲတဲ့ချိန်နဲ့ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခုတကြည့်ရတော့အဲဒီတော့တဲ့အလုံးကတော့29လောင်းကိုတွေ့ရပါတယ်ခင်ဗျာ29လောင်းဟုတ်ကဲ့ခိုက်တန်ညာရတာကတော့56ရောက်ချိန်ပြီးမှအခုအဲစေဘကုတ္တခံနေတာကတော့40ရောက်ရှိပါတယ်ခင်ဗျာဟုတ်ကဲ့ချင်းချောင်းပြည်သူလူလူရဲ့ဒီကမ်ဘောနော်စခန်းနဲ့ရနေပါလေဒီပြည်နေရာမှာကြာဖြစ်ပါလေဒါကြောင့်အခုကျေဆုံးသွားတဲ့ဟာတညာရတဲ့အလုံးကတော့ပြည်သူလူထုတွေပဲဖြစ်ပါလေစစ်ချောင်းပြည်သူလူထုတွေပဲဖြစ်ပါလေခင်ဗျာဒါမှအဲတိကျမရှိရှိဝဲဝဲပြောကြတော့မရှိပါဘူးဒါပေမဲ့တစ်ခုရှိတာကတော့ခုလိုမျိုးတွေပေါ့နော်ကျွန်တော်တို့အဲတိုင်းသားအဲဒီကိုအမျိုးထုံးအောင်တတ်ချက်တဲ့အဲဒီလူရဲ့ဒီဖြစ်ပါလေကျွန်တော်အဲ့လိုပဲခံယူပါလေအကြောင်းလဲဆိုတော့သူ့လက်အပြုံးလိုက်ကိုနေနဲ့အခြေပြီးမှကိုတက်ဖြတ်လိုက်တာတော့ကျွန်တော်တို့အဲတစ်ချင်းလူမျိုးစုစီနော်လေရင်နော်လေရင်နဲ့တက်ဖြတ်တယ်တဲ့ဟမ်သူတို့ကသူတို့စစ်ခွေးပြမပြောတာတော့ဗာလဲသူတို့ KIA ဘုံပုတ်ကွေးတယ်တဲ့ဟမ်ရှစ်ရှာကောင်းလိုက်တာကွာလိန်သမားတွေကျွန်တော်တို့တိုင်းသားတွေကိုယူတူအောင်တက်ဖြတ်တဲ့အဲဒီစစ်ပါတီရဲ့လက်ချက်ဖြစ်ပါတယ်
ဒီလောက်ပါပဲဒီလောက်ပါပဲတန်ဖာတော့เนาะပြီးတော့ဆိုတခြားဟာတွေလည်းရှိတဲ့ဒီဒီဟာတို့ဘူချုပ်ကြီးပြုတ်ရှုခွန်းစီတဲ့လူတယောက်စီမှာပြုတ်ထားတဲ့တန်ဖာပြီးတော့ဒီဟာကိုကျွန်တော်ယူတာဖြစ်ပါတယ်โอเคဒါဆိုရင်နောက်ဗီဒီယိုတွားကြည့်အောင်เนาะကဲဒီမှာတစ်ချက်လောက်နှတ်ထောင်ကြည့်အောင်ဒုတိယဘူချုပ်ကြီးမွမင်ထွန်းရဲ့အဖြစ်ပြက်ပေါ့ကွာအရင်ကတို့စစ်ခွေးဖက်မှာနေတော့ကတော့တို့ဒီအရာကိုဖုံးခွေတွေကွာတို့စစ်တိုက်ထဲကနဲ့ပြန်ထောက်တဲ့အချိန်မှာတော့ဗာလဲကိုက်ကွာပြောပြီကွာသူတို့ဟာသူတို့ကိုက်နေတာကွာခုအချိန်မှာလဲတစ်ချက်လုံးနှတ်ထောက်ကြည့်အောင်ဒုတိယဘူချုပ်ကြီးဟာမွန်မြင့်ထွန်းသည်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌနိုင်ငံသားသုံးွေကြီးကြပ်ရေးကော်မတီဥက္ကဋ္ဌကုံသွယ်မှုနှင့်ကုံစီစည်းစိမ်မှုများမှန်ကန်မြန်ဆန်ရေးဗဟုကော်မတီဥက္ကဋ္ဌတာဝန်များကိုထမ်းဆောင်စဉ်အတွင်းနိုင်ငံတော်၏နိုင်ငံသားသုံးွေဆိုင်ရာမူဝါဒအရေးကြီးကုံစီဆိုင်ရာမူဝါဒနှင့်အခြားစီးပွားရေးဆိုင်ရာမူဝါဒများနှင့်ဆန့်ကျင်၍ပုဂ္ဂိုလ်ရေးအကျိုးမြတ်ရယူဆောင်ရွက်ခဲ့ခြင်းဖြင့်နိုင်ငံတော်ကချမှတ်ထားသည့်ရှင်းလုပ်ငန်းစဉ်များနှင့်ဥတီချက်များကိုတွေ့ဖယ်ဆောင်ရွက်၍နိုင်ငံတော်တစ္ဆာဖောက်ပြမှုကိုကျူးလွန်ခဲ့ခြင်းနိုင်ငံတော်အစိုးရကအဆောင်စီများကိုတင်သွင်းရန်တက်မက်ရခိုင်နှုန်းအတွက်စတဲ့ဒေါ်လာများအားမြန်မာနိုင်ငံတော်ဘူဘန်ကရည်ညွှန်းစေနှုန်းဖြင့်ရောင်းချပေးကတင်သွင်းစေခဲ့တော်လည်းနိုင်ငံတော်အစိုးရကခွင့်ပြုရောင်းချရန်တက်မက်ထားသည့်ရည်ညွှန်းစေနှုန်းထံဈေးတင်ရောင်းချခြင်းကိုတည်လျက်အရေးယူဆောင်ရွက်ရန်ပြတ်ကွက်ခြင်းပတ်သက်ဆောင်ရွက်ခြင်းကုမ္ပဏီများကပေးရသည့်တစိုးလက်ဆောင်ပစ္စည်းများကိုယာတုလုပ်ပိုင်ခွင့်ကိုအသုံးပြု၍ရယူဆောင်ရွက်ခဲ့ခြင်းနိုင်ငံသားသုံးွေများကိုတရားမဝင်လက်ဝယ်ထားရှိခြင်းစစ်စည်းကမ်းဆိုင်ရာညွှန်ကြားချက်များကိုဖောက်ပြန်၍အရက်ဖက်စီးပွားရေးလုပ်ငန်းများတွင်ပါဝင်ဆောင်ရွက်ခဲ့ခြင်းတို့ကိုကျူးလွန်ခဲ့သဖြင့်တပ်ဆိုင်ရာဥပဒေပုံမှန်များဖြင့်စွဲချက်တင်ကာစစ်တရားရုံးဖြင့်စစ်ဆေးစီရင်ပြီး20နှစ်ကာလနှင့်ညီများတဲ့တသက်တကျွန်းဒဏ်ကို၎င်းဗိုလ်မှူးချုပ်ဟောင်းရန်တော်ဆိုသည်ကုံသွယ်မှုနှင့်ကုံစီစည်းစိမ်မှုများမှန်ကန်မြန်ဆန်ရေးဗဟုကော်မတီတွဲဖက်တင်ရွေးမှုတာဝန်ထမ်းဆောင်စဉ်နိုင်ငံတော်၏စီးပွားရေးဆိုင်ရာမူဝါဒနှင့်ဆန့်ကျင်၍ပုဂ္ဂိုလ်ရေးအကျိုးမြတ်ရယူဆောင်ရွက်ခြင်းနိုင်ငံသားသုံးွေဆိုင်ရာမူဝါဒအရေးကြီးကုံစီဆိုင်ရာမူဝါဒနှင့်အခြားစီးပွားရေးဆိုင်ရာမူဝါဒများနှင့်ဆန့်ကျင်ကနိုင်ငံတော်ရှင်းလုပ်ငန်းစဉ်များနှင့်ဥတီချက်များကိုတွေ့ဖယ်ဆောင်ရွက်၍နိုင်ငံတော်တစ္ဆာဖောက်ပြမှုကိုဒုတိယဗိုလ်ချုပ်ကြီးဟောင်းမွန်မြင့်ထွန်းနှင့်အတူပူးပေါင်းကျူးလွန်ခဲ့ခြင်းယာတုလုပ်ပိုင်ခွင့်အားအသုံးပြု၍စီးပွားရေးလုပ်ငန်းရှင်များအားနိုင်ငံသားငွေနှင့်မြန်မာကျပ်ငွေများကိုလဲလှယ်ပေးခဲ့ခြင်းစီးပွားရေးလုပ်ငန်းရှင်များထံမှနိုင်ငံသားငွေနှင့်မြန်မာကျပ်ငွေများကိုလက်ခံရယူခဲ့ခြင်းစီးပွားရေးလုပ်ငန်းရှင်များအားဒုတိယဗိုလ်ချုပ်ကြီးဟောင်းမွန်မြင့်ထွန်းနှင့်ဆက်သွယ်ဆောင်ရွက်ပေးခြင်းနိုင်ငံသားငွေများကိုတရားမဝင်လက်ဝယ်ထားရှိခြင်းစစ်စည်းကမ်းဆိုင်ရာညွှန်ကြားချက်များကိုဖောက်ပြန်၍အရက်ဖက်စီးပွားရေးလုပ်ငန်းများတွင်ပါဝင်ဆောင်ရွက်ခဲ့ခြင်းတို့ကိုကျူးလွန်ခဲ့သဖြင့်တပ်ဆိုင်ရာဥပဒေပုံမှန်များဖြင့်စွဲချက်တင်ကာစစ်တရားရုံးဖြင့်စစ်ဆေးစီရင်ပြီး20နှစ်ကာလနှင့်ညီများသောတသက်တကျွန်းဒဏ်ကို၎င်းအတီးတီးချမှတ်ခဲ့တယ်လို့သတင်းရရှိပါတယ်ရှင်။အဲ့ဒါပဲအဲ့ဒါပဲခင်ဗျားတို့ခွေးတွေအဲ့ဒါပဲအမေရန်လောက်နေကြအခုကပါလေနော်ဟီရှာကောင်းလိုက်တာနော်တမျိုးပြန်ကြည့်မယ်ကွာကဲဒီမှာတစ်ချက်လောက်နားထောင်နော်အစ္စရေးနိုင်ငံရောက်မြန်မာနိုင်ငံသားများနဲ့ပတ်သက်ပြီးအတိပေးကြေညာချက်ကိုနိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်အစ္စရေးနိုင်ငံမှာလက်တလောဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေများကြောင့်မြန်နိုင်ငံမှာရောက်ရှိနေတဲ့မြန်မာနိုင်ငံသားများအနေနဲ့အရေးတကြီးလိုအပ်ချက်မရှိပါကမိမိတို့နေအိမ်များနေတာနေထိုင်ဖို့အဲ့ဘယ်အခြေအနေနဲ့ကြုံတွေ့လာပါကလူကြုံတဲ့နေရာမှာနေဖို့နဲ့အကြောင်းအမျိုးကြောင့်အခုအညီလိုအပ်လာပါကမြန်မာတန်ယုံဖုန်း0935013963 0935013636လေးဟော့လိုင်းနံပါတ် 3958089990 ဟုတ်များတယ်များတယ်များတယ်3958089990နိုင်ငံသားရေးဝန်ကြီးဌာနကောင်စစ်ရေးရာနဲ့ဥပဒေရေးရာဝန်ကြီးဌာနကောင်စစ်ရေးရာဌာနနိုင်ငံသားအကျိုးဌာနကွဲနေပြီးတော့ဟော့လိုင်းနံပါတ် 0954311159 0956226464444တို့ကိုဆက်သွယ်နိုင်ကြောင်းလည်းတတိပေးထားပါတယ်။အစ္စရေးအစိုးရမှထုတ်ပြန်တတိပေးချက်များအောင် National Emergency for the Homepage မှာပုံမှန်စောင့်ကြည့်လေးတရှိရှိဆောင်ရွက်နိုင်ပါရဲ့။နိုင်ငံသားရေးဝန်ကြီးဌာနရဲ့လူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ကြေညာချက်အရာသိရှိရပါတယ်ရှင်။ကဲဒီအကြောင်းကိုကျွန်တော်မပြောဘူး။နောက်ဗီဒီယိုမှာပြောသွားမှာဖြစ်ပါတယ်။တစ်ချက်လုံးကြည့်နော်။ကဲခုနဗီဒီယိုကိုဒီအမအကြီးကပြောပြမှာဖြစ်ပါတယ်နော်။တစ်ချက်လုံးနားထောင်ကြည့်အောင်။ကြီးစရာဟာတာတွေတိတ်ပြောတာပဲ။မြန်မာကအစ္စရေးမှာစစ်ဖြစ်နေလို့တဲ့အစ္စရေးရောက်မြန်မာနိုင်ငံသားတွေเนาะစစ်ဖြစ်နေတာကိုအိမ်ထဲကနေအိမ်ပြင်မထွက်ဖို့လေဟိုကလက်နက်ကြီးတွေနဲ့ရောလေရင်နေနဲ့ရောပြစ်တဲ့ကိစ္စကိုအိမ်ထဲကအိမ်ပြင်မထွက်နဲ့တဲ့အိမ်ထဲမှာနေတဲ့ဟာလား
ကိုနှစ်ဆန့်ငါရခိုင်တော့တောင်းလို့ကြတော့ပြီးပါရောက်မြေမြန်မာနိုင်ငံသားတွေအစီအရင်နေပြီးတော့နှစ်ဆန့်ငါရခိုင်တော့ခွန်ဆောင်မယ်အခုနေအဲ့လောက်ကြီးအရင်တက်နေရဆိုရင်မြေအောင်လဲအဲ့လောက်အရင်ပြီးသူပေါ့ဗောအရင်ငဲညာနေတယ်ဆိုရင်အစ်စရိယမြန်မာနိုင်ငံသားတွေကိုအရင်မပူပင်တော့လောလောဆယ်ဘူးမှရေးကြီးနေတယ်ပြည်သူတွေဒုက္ခရောက်နေအဲ့ဒါလေးလည်းနေအရင်ကယ်ဖို့စဉ်းစားအမေကျော်တွေးတော့လွမ
Israel memang yang dah ada ini ada beberapa tuh. Alah, cuma sibuk ni lor. Kalau pintar tu dia soin le, apa yang mampu lor tuan lima ni lah komen de. Jadi aja no, kong long kalau soin, si cecah mah wingai mah, no, pintu si mah wingai mah. Iko ale, malu ipion ni ale mendiu. Sehiro kong wah. Okay, baca ni cina di ni lor, di lor wah ni, no, di lor wah, di lor wah.